အားလုံးမင်္ဂလာပါစီတက်မြန်မာ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ကျွန်တော်တို့ဒီ World English Institute မှာစာမေးပွဲဖြေမှာပေါ့နော်ကျွန်တော်ပထမဆုံးဒီ grammar 1.1 the noun ဆိုတဲ့သင်ခန်းစာကိုကျွန်တော်ပထမသင်ခန်းစာမှာရှင်းပြထားတာရှိပါတယ်ဒီသင်ခန်းစာထဲမှာကြတော့ဒီ grammar 1.1 the noun ဆိုတဲ့သင်ခန်းစာကိုအရင်ဗီဒီယိုမှာလေ့လာထားတဲ့လူတွေကျွန်တော်ရဲ့အတူပေါ့နော်လေ့လာထားတဲ့ကျောင်းသားတွေဒီသင်ခန်းကိုပေါ့နော်ဒီ grammar 1.1 the noun ဆိုတဲ့သင်ခန်းစာကိုစာမေးပွဲဖြေမှာပေါ့နော်စာမေးပွဲဖြေမှာဖြစ်တဲ့အတွက် take exam ကိုနှိပ်ပေးရမှာဖြစ်ပါတယ် take exams ကိုနှိပ်ပေးလိုက်လို့ရှိရင် grammar 1.1 noun ဆိုတာဒီလိုမျိုးပေါ့နော် high lesson ကိုပိတ်ထားလို့ရတယ် high lesson လုပ်ထားလို့ရတယ်ဒါဆိုရင် lesson ကိုပိတ်တာ short lesson ဆိုတာ lesson ကိုဖွင့်ထားတာပေါ့နော် lesson ကိုကြည့်ပြီးတော့လေကျွန်တော်တို့နားလည်မှတာလျင်ဒါတွေကိုကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ဖြေလို့ရမှာဖြစ်ပါတယ် lesson ကိုနားမလည်ဘူးဆိုရင်ကျွန်တော်ပထမသင်ခန်းစာကိုနားမလည်ဘူးဆိုရင်ကျွန်တော်ပထမသင်ပေးထားတဲ့သင်ခန်းစာတွေဒါတွေကိုရှင်းပြထားတာရှိပါတယ်ဒါတွေကိုရှင်းပြထားတဲ့သင်ခန်းစာကိုအရင်ဆုံးကြည့်ပေးရမှာဖြစ်ပါတယ်အဲ့ဒါတွေကိုကြည့်ပြီးမှတာလျင်ဒီစာမေးပွဲသင်ခန်းစာကိုကြည့်တာပိုကောင်းပါတယ်ခင်ဗျာရတာဆိုရင်တော့အခုကျွန်တော်ကနေပြီးတော့ number 1 the word that means to create a plan to create a plan plan တစ်ခုကိုplan တစ်ခုကိုသူကရေးဆွဲတယ်ဆိုတော့အဲ့ဒါပါလေပေါ့နော် design လား create လား evolve လား produce လားဒီဘက်မှာလေကျွန်တော် create to cross exist သူဒီမှာရှင်းပြထားတဲ့အထက်မှာလေးပါပါတယ် sentence God created the earth and sky ဖန်တီးတာပေါ့နော်အဲ့ဒါကို create လုပ်တယ်လို့ခေါ်တယ်အဲ့ဒီမှာကျွန်တော်တို့ကဘာကိုဖန်တီးမလဲဆိုတော့ the word that means to create a plan plan တစ်ခုကိုကျွန်တော်တို့ကရေးဆွဲမယ်ဆိုတော့အဲ့ဒါဘာလဲပေါ့ to create a plan အဲ့ဒါ is design လား create လားto create a plan evolve လားproduce လားအဲ့ဒါကိုယ့်ကိုစဉ်းစားပါကျောင်းသားတွေကျောင်းသူတွေအနေနဲ့ဒီမှာအဖြေရပြီလားကျွန်တော်တို့ကဒီမှာသင်ပေးထားတဲ့အထက်မှာပါတယ် design to create a plan နော် create a plan အစီအစဉ်တစ်ခုကိုရေးဆွဲတယ်ဆိုတော့ design ကိုပြောတာဖြစ်ပါတယ် design ကိုရွေးပေးရမယ် question number 2 the word that means to develop slowly the word that means to develop slowly ဖြည်းဖြည်းချင်းကျွန်တော်တို့တိုးတက်အောင်လုပ်တာအဲ့ဒါဘာလဲပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့လေတစ်ချက်ပြန်စဉ်းစားမယ်ကျွန်တော်တို့သင်ခဲ့တဲ့နေရာမှာသူကဒီ evolve ကိုကြည့်လိုက် evolve ကိုကြည့်လိုက် to develop slowly ဆိုတာ evolve လာပါလေ evolve လို့သူကပြောတာ evolve ကိုရွေးပေးလိုက်နော်ဒီမှာအဖြေကပါတယ်ဒီမှာကြည့်ပြီးတော့ဖြေရင်လည်းရတယ်တချို့ကမကြည့်ဘဲနဲ့ဖြေရင်လည်းရတယ်ဒါမျိုးပေါ့နော်ကဲဒါဆိုရင် number 3 ကိုတော့မယ် means to bring into existenceဖြစ်အောင်လုပ်တဲ့ဟာပေါ့နော်ဘာလို့ဖြစ်အောင်လုပ်တာလဲပေါ့နော် generate to bring into existence ဆိုရင်ဖြစ်အောင်လုပ်တယ်လေအဲ့ဒါကြတယ်ပါလေဒီမှာပြောထားရှိတဲ့ generate ရဲ့အဓိပ္ပာယ်ကဖြစ်အောင်လုပ်တယ် generate means to bring into existence မရှိတဲ့ဟာကိုရှိအောင်လုပ်တယ်ဥပမာလက်စဲမီမရှိတဲ့ဟာကိုကျွန်တော်တို့ကရေကထွက်လာတဲ့ဟာနဲ့ပေါ့နော်ရေကြတောင်ပေါ်ကနေကျလာတဲ့ရေကိုကျွန်တော်တို့ကလက်စဲမီဖြစ်အောင်လုပ်လို့ရတယ်ဆိုတော့ဒီနေရာမှာ generate electricity ဆိုထုတ်လုပ်ပေးတယ်ပေါ့နော်ကဲ number 4 the word that means all things that exist is the word that means all things that exist တရှိတဲ့ဟာမှန်တယ်များအကုန်လုံး is ဘာဖြစ်တာလဲ design လား evolve လား handiwork လား universe လား all things that exist ရှိသမျှသောအရာပေါ့နော်အကုန်လုံးတရှိသမျှသောအရာဟာ is ဘာဖြစ်လဲ universe ဖြစ်တယ်နော် design မဟုတ်ဘူး evolve မဟုတ်ဘူး universe သူဒီမှာလည်းပြောထားတာရှိပါတယ်သူကuniverse ဆိုတဲ့နေရာမှာကျွန်တော်တို့ကဒီမှာ all things that exist ဆိုတာရှိတာပေါ့နော်အကုန်လုံးတည်ရှိတဲ့အရာဟာသူက universe ဖြစ်ပါတယ်ပေါ့နော်အဲ့လိုဆိုရင် universe ကိုရွေးပေးလိုက်ပေါ့နော်လွယ်ပါတယ်the word that means what done by hand လက်နဲ့လုပ်လို့အရာကဘာလဲသူကလက်နဲ့ the word that means what done
by hand လက်နဲ့လုပ်လို့ရတာ handy work ဒါလက်လုပ်လို့ခေါ်တာပေါ့နော်ဒါကသူရဲ့အဖြစ်ဖြစ်ပါတယ်နော်ဒါကိုယ့်ကိုကြိုက်သလိုဖြစ်ဒီမှာစာပိုက်ကိုနားလည်အောင်နားထောင်ပြီးရင်စာမေးပွဲဖြစ်အဲ့လိုဆိုရင် certificate တွေရရှိလာမှာဖြစ်ပါတယ် the word that means to cause exist the word that means to cause exist ဖြစ်တည်အောင်လုပ်တယ်ရှိအောင်လုပ်တယ်မရှိတဲ့ဟာကိုရှိအောင်ဖန်တီးတယ်နော်အဲ့ဒါကြတော့ design နဲ့မဆိုင်တော့ create နဲ့ဆိုင်တော့to cause to exist ဖြစ်အောင်လုပ်တယ်ပေါ့နော်အဲ့မှာ create ဆိုတဲ့ဟာလေးတစ်ခုရှိတယ် to cause to exist မရှိတဲ့ဟာကိုရှိအောင်ဖန်တီးတယ်ပေါ့နော်အဲ့ခါကြတော့အဲ့ဒါကြတော့ create နဲ့ဆိုင်တော့နော် create ဆိုတာဖန်တီးတယ်ပေါ့နော်ဒီမေခွန်း number 7ကိုတော့မယ်မေခွန်း number 7မှာကြတော့ are the nouns trees ဆိုတဲ့ noun country သစ်ပင်ဆိုတဲ့ noun ရယ် country နိုင်ငံဆိုတဲ့ noun ရယ် and garden ဆိုတာကြတော့ဥယျာဉ်ပေါ့နော်common nouns or proper nouns common noun ဖြစ်သလား proper noun ဖြစ်သလားဥပမာ trees သစ်ပင်ပေါ့နော်သစ်ပင်တွေ country နိုင်ငံဟာgarden ဥယျာဉ်ဟာဥယျာဉ်ကိုတယောက်တည်းပိုင်တာလားမြန်မာနိုင်ငံမှာရှိတဲ့ဥယျာဉ်ကရောဥယျာဉ်ပဲနိုင်ငံခြားမှာရှိတဲ့ဥယျာဉ်ကလည်းဥယျာဉ်ပဲအဲ့ခါကျတော့ proper noun လား proper noun လား common noun လားပေါ့နော်တော့အနေနဲ့ကြတော့ဒီမှာ tree ဆိုတာ tree ရှိတဲ့အခါကျတော့ဟိုတခြားနိုင်ငံတွေမှာလည်း tree ရှိတယ်အဲ့ဒါကြောင့်မလို့ကျွန်တော် common noun လို့ပဲဖြေလိုက်မှာပေါ့နော်ဒီမှာလည်းသူရေးထားတာရှိပါတယ်နော် tree ဆိုတာဘာလဲ common noun ဆိုတာဘာလဲပေါ့နော်ဒီမှာကြည့်လိုက်ပါ nouns to learn နောက်ပြဒီအောက်မှာဆိုရင် common noun specific မှာ common noun ပေါ့နော် woman မြို့သမီးဘယ်သူရှိတာ common noun လေးတွေဖြစ်ပါတယ်နော် dog ဒီမှာရှိတဲ့ dog ကလည်း dog ပဲနော်အဲ့လို့ဆိုရင်နောက်တစ်ခုက other nouns sorry ဒီနေရာမှာတစ်ခုရှိတယ်other nouns Assyria Eden God ဖျားသခင်ကဒါ proper noun specific person ပေါ့နော်ဒီဒါတွေကပါတယ်လေပေါ့နော်အဲ့လိုမျိုး Eden အဲ့လိုမျိုးတွေပေါ့နော် God တို့ပြီးရင်ဒါလူပုဂ္ဂိုလ်တစ်ခုခုနာမည်က common noun မဖြစ်နိုင်ဘူးအဲ့ဒါကြ proper noun ကိုပိုင်နေပါ God ဆိုတာကြတော့ဘုရားသခင်ကိုပဲ God လို့ခေါ်ပြီးတော့တခြားလူကို God ခေါ်လို့မရဘူးဒါဆိုရင်သူရဲ့ကိုပိုင်ဖြစ်တဲ့အတွက် proper noun လို့ခေါ်ပါတယ်နောက်တစ်ခု number 9 question ကိုမေးခွန်းကိုဖြေပါမယ် other nouns women မြို့သမီးရယ် river ရယ် grass ရယ်ဒါတွေကဘာတွေတော့ဘာ noun လဲ abstract noun လား concrete noun လားပေါ့နော် abstract noun ဆိုတာကင်တွယ်လို့မရဘူး concrete noun ဆိုတာကင်တွယ်လို့ရတယ်အမျိုးသမီးကိုကင်တွယ်လို့ရတယ် river မြေချောင်းတွေကိုမြင်လို့ရတယ် grass မြက်ပင်လေးတွေကိုကင်တွယ်လို့ရတယ်အဲ့ခါကျတော့ concrete noun ခိုင်မာတဲ့နံလို့ခေါ်ပါတယ်နော်နောက်တစ်ခုက are the nouns beauty are the nouns beauty are the nouns beauty ဆိုတာကြတော့ကျွန်တော်တို့အလားတရားဆိုတဲ့ noun ရယ် left အရှိဆိုတဲ့ noun ရယ် honor ဂုံဆိုတဲ့ noun ရယ်အဲ့ဒါတွေက concrete noun လား abstract noun လားပေါ့နော်ဥပမာအလားတရားဆိုတာကင်တွယ်လို့မရဘူး beauty လှတယ်ဆိုတာလည်းကင်တွယ်လို့မရဘူးမမြင်ရဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့က abstract noun လို့ခေါ်တယ် number 11ဒါ number 6တစ်ခုမြောက်မေးခွန်းကိုဖြေပါမယ် are the nouns eagle rose tiger ဥပမာ eagle ဆိုတာတိုင်းငှက်ပေါ့နော်တိုင်းငှက်ရယ်နှင်းစီပန်းရယ်ကြားရယ်အဲ့ဒါကဘာနောင်လဲကဲဒါဆိုရင်အခုဒီမေခွန်းထဲမှာဆိုရင်ကျွန်တော်တို့က other nouns eagle rose and tiger ပေါ့နော်တိုင်းငှက်ရယ်နှင်းစီပန်းရယ် tiger ရယ်ဒါလေးတွေက specific nouns လားသို့မဟုတ် non specific noun လားပေါ့နော် specific noun ဆိုတာအဲ့နေရာမှာကျွန်တော်တို့က eagle ဒီနေရာမှာကြည့်လိုက် rose တို့ဘာတို့သူပါတော့လိမ့်မယ်ဘာ noun လဲဆိုတာနော်ကျွန်တော်ဒီဘက်မှာ noun ဆိုတဲ့နေရာမှာသူပြောထားတာရှိတယ်ဒါကသူမေးထားတဲ့အထက်မှာလဲ specific noun လားနောက်ပြီးတော့non specific noun လားပေါ့နော် specific noun ဆိုတာဘာလဲဒီနေရာမှာဆိုရင်dog တို့ crow တို့ rose တို့အဲ့ဒါ specific noun ပါအဲ့လိုဆိုရင်ကျွန်တော်တို့ကဒါတွေအကုန်လုံးက specific noun လို့တည်တံ့ပေါ့နော်တည်တံ့ noun လို့ပြောလို့ရတာပေါ့နော်ကဲဒါဆိုရင်နောက်တစ်ခုက
ကဲဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒီနေရာမှာနောက်ထပ်မေခွန်းနံပါတ်7ကိုသွားမှာပေါ့နော်မေခွန်းနံပါတ်7မှာဆိုရင် this beautiful earth is very old ဒီလှပတဲ့ကဘာကြီးကအရင်အိုနေပြီပေါ့နော်အဲ့ဒီမှာ the noun in this sentence is ဒီ sentence မှာသုံးထားတဲ့ noun ကဘာ noun လဲပေါ့နော် is ဘာလဲပေါ့နော်the beautiful earth is very old the noun in this sentence ကဲဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ this beautiful earth is very old ဒီ sentence ထဲမှာပေါ့နော် the noun in this sentence ဒီ sentence ထဲမှာ noun ကဘာလဲပေါ့နော်earth လားbeautiful လား old လားကဲဒါဆိုရင်တော့ကျွန်တော်တို့မေခွန်းနံပါတ်7ကိုသွားမှာပေါ့နော် this beautiful earth is very old the noun in this sentence is ဘာဖြစ်လဲပေါ့နော်ဒီထဲမှာကျွန်တော်ကြည့်ရအောင်the beautiful earth is very old လှပတဲ့ကဘာကြီးကအရန်အိုဟောင်းနေပြီဆိုတဲ့ဟာလေးပေါ့နော်အဲ့လို့ဆိုရင်ဒီနေရာမှာကျွန်တော်တို့က noun ကဘာလဲပေါ့နော် the noun in this sentence ဒီစာကြောင်းမှာသုံးထားတဲ့ noun ကဘာလဲ old လား beautiful လား earth လားအဲ့ဒီမှာ earth က noun ဖြစ်ပါတယ် earth ပေါ့နော်ပြီးရင် number 13ကိုသွားပါမယ်number 13ထဲမှာဆိုရင်တော့ကျွန်တော်တို့က when God spoke mountains rose up the nouns in this sentence are ဘာဖြစ်မလဲပေါ့နော် when God spoke ဘုရားသခင်ကပြောတဲ့အခါမှာ mountains rose up ပေါ့နော်ကဲဒါဆိုရင်အခုဒီနေရာမှာ when God spoke ဘုရားသခင်ကပြောလိုက်တဲ့အခါမှာဒီ mountains ကပေါ်ထွက်လာတယ် mountains rose up the nouns in this sentence ဒီစာကြောင်းမှာသုံးထားတဲ့ noun ကဘာဖြစ်မလဲ the nouns in this sentence ဒီစာကြောင်းမှာသုံးထားတဲ့ noun ထဲမှာဆိုရင် God and mountains and sparrows went up အဲ့ဒီမှာ God ဘုရားသခင်ရဲ့ mountains ရဲ့က noun ဖြစ်ပါတယ် number 14မေခွန်းနံပါတ်14ကိုသွားပါမယ်မေခွန်းနံပါတ်14မှာဆိုရင် when we see a flower ကျွန်တော်တို့ရဲ့ပန်းပွင့်တပွင့်ကိုမြင်လိုက်တဲ့အခါမှာဆိုရင်ဒါ flower ဆိုတာပန်းပွင့်ပေါ့နော်noun ပေါ့နော် we see the handiwork of God ဒါလည်းဘုရားသခင်ကလှုပ်ထားတာဆိုပြီးတော့ကျွန်တော်တို့သိရမယ်ပေါ့နော် the nouns in this sentence ဒီ sentence မှာသုံးထားတဲ့ noun တွေကဘာတွေလဲသူမေးထားတာပေါ့နော်အဲ့မှာ flower ရယ် handiwork ရယ် God ရယ်ကဒါ noun တွေဖြစ်ပါတယ်နော်ကဲဒါဆိုရင်နောက်ထပ် number 15ကိုသွားပါမယ် number 15မှာကြတော့ကျွန်တော်တို့ people in the United States of America celebrate Independence Day on July 4 American နိုင်ငံသားတွေကလည်းဒါ Independence Day ဆိုတာပြောမယ်ဆိုရင်လွတ်လပ်ရေးနေ့ပေါ့နော်အဲ့ဒါကို July 4 ရက်နေ့မှာကျင်းပရပါတယ် which nouns in this sentence ဒီစာကြောင်းမှာဘယ် noun ကိုကျွန်တော်တို့က should start with a capital letter ဘယ် noun ကနေပြီးတော့capital letter နဲ့စတင်တယ်လေဒီစာကြောင်းမှာဘယ် noun ကို capital letter နဲ့ရေးပေးရတယ်လေပေါ့နော်အဲ့မှာသူပြောထားတာရှိတယ် people United States America celebrate Independence Day တခုရဲ့နောက်ပြီးတော့ people United States America Independence Day July ရဲ့ people United States America Independence Day ရဲ့နော် people United States America Independence Day အဲ့ဒီမှာဘယ်ဟာကိုစတင်လဲပေါ့နော်သုံးမျိုးပေးထားတယ်သုံးမျိုးပေးထားတဲ့အထဲမှာ people United States of people United States America celebrate independence ဘယ် noun ကိုလဲဆိုတော့ which nouns are in this sentence should start with capital letter ဘယ် noun တွေကိုစတင်လဲပေါ့နော်ဥပမာဒီအလေကဟာလားအစလားအဆုံးလားအဲ့ဒီမှာ July ကလည်းစတင်တယ်နော် July တွေဆိုတာအဲ့လတွေရက်တွေကိုကျွန်တော်တို့ကနေပြီးတော့ဒီမှာဒါအကြီးနဲ့ရေးပေးရတယ် United States people ကိုလည်းသူကအကြီးနဲ့ရေးရမယ် United States America ကိုလည်းအကြီးနဲ့ရေးပေးရမယ် Independence ကိုလည်းအကြီးနဲ့ရေးပေးရမယ် Day ကိုလည်းအကြီးနဲ့ရေးပေးရမယ်နော်
Independence Day Independence Day July အဲ့ဆိုအလေကိုပဲရွေးလိုက်မယ်နော်အလေကိုရွေးမယ်နောက်တစ်ခုက number 6ကျောင်းမှာ Abraham Lincoln ပေါ့နော် Abraham Lincoln ဆိုတာအမေရိကန်နိုင်ငံရဲ့သမ္မတ16ဆမြောက်သမ္မတဖြစ်ပါတယ် Abraham Lincoln was one of America's greatest presidents အမေရိကရဲ့အကြီးအကျယ်အမြင့်မြတ်ဆုံးသမ္မတတစ်ယောက်ဖြစ်ပါတယ် which nouns in this sentence should start with a capital letter ဘယ်နောင်ကိုအကြီးနဲ့နေပြီးတော့ရေးတင်လဲ Abraham Lincoln အမေရိကလား Abraham America greatest လား President Abraham Lincoln လား Abraham Lincoln လားအဲ့မှာ3မျိုးပေးထားတယ် option 3မျိုးပေးထားတယ်အဲ့ဒီမှာဘေးဟာကိုအကြီးနဲ့စတင်တယ် Abraham Lincoln ဆိုတာအကြီးနဲ့စတင်တယ် America ဆိုတာလည်းအကြီးနဲ့စတင်တယ်ပေါ့နော် greatest ကတော့မလို့ the greatest ကတော့မလို့သူကနော်President Abraham Lincoln President သမ္မတအကြီးနဲ့စတင်တယ်ဟုတ်လား Abraham Lincoln အမေရိကလည်းအကြီးနဲ့စတင် Lincoln ရဲ့ Abraham အဲ့ဆိုရင်ကျွန်တော်တို့ကဒီနံပါတ်1ကိုပဲရွေးလိုက်မယ်ပြီးရင်ကျွန်တော်တို့ကဒီဟာကိုဒီစာမေးပွဲဖြေထားတဲ့ဟာကိုမေခွန်း16ခုကိုကျွန်တော်တို့ကဖြေပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကဒီ World English Institute ကဆရာမတွေကိုတင်လိုက်လို့ရတယ်မတင်ဘဲနဲ့ကျွန်တော်တို့ကတင်ထားမယ်ဆိုရင် save and continue လိုက်တာနောက်မှဆက်ပြီးတော့စာမေးပွဲဖြေမယ်ဆိုရင်ဒီဘက်ကဟာလေးကိုနှိပ်ပေးပါကျွန်တော်တို့ကတင်မယ်ပြီးတော့ဒီစာမေးပွဲကိုဆရာတွေစီကိုပို့မယ်ဆိုရင် save and submit ကိုလုပ်ပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီဟာတွေကိုအကုန်လုံးကိုမှန်တယ်ထင်ပြီးတော့ကျွန်တော်ကတခါတည်း save and submit ကိုပို့လိုက်ပါမယ် save and submit ကိုပို့လိုက်တဲ့အခါမှာ your exam is being saved ဒါဆိုရင်သူကကျွန်တော်တို့ရဲ့သင်ခန်းစာ noun သင်ခန်းစာပြီးတော့နော် you completed the exams and your teacher will review exam soon ကျွန်တော်တို့ရဲ့ဆရာတွေကဒီစာမေးပွဲကိုစစ်ပေးလိမ့်မယ်ပေါ့နော်ကြည့်ပေးလိမ့်မယ်ဒါဆိုရင်နောက်နေ့မှာကျွန်တော်တို့က reading 1.1 lesson ကိုနောက်နေ့မှာကျွန်တော်သင်ပေးတော့မယ်သင်ပေးပြီးရင်စာမေးပွဲဘယ်လိုဖြေရမလဲကျွန်တော်ရဲ့အတူဒီစာမေးပွဲကိုကျွန်တော်တို့စစ်ဆေးပြီးတဲ့နောက်ပိုင်းမှာဒီဟာလေးကိုကျွန်တော်တို့ကဖြေရမယ်ပေါ့နော်ကဲဒါဆိုရင်တော့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့အတူခုနကဒီစာမေးပွဲ grammar 1.1 စာမေးပွဲမှာအတူတူအောင်မြင်လို့မျှော်လင့်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာပိုင်းမှာပြန်လည်ဆုံတွေ့ကြပါမယ်ကျွန်တော်တို့ရဲ့ YouTube channel စီတန်းမြန်မာကို subscribe မလုပ်ရသေးဘူးဆိုရင် subscribe အရင်လုပ်ထားပေးဖို့တောင်းဆိုပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာပိုင်းမှာကျွန်တော်ရဲ့အတူပြန်ဆုံကြပါမယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ